มิงลาบ้านในงานการเมืองมาตรีปีนั้นเย่ออตุบาลานเซนในงานในอัตนาเวสิเซนเนโกซาเตนิบาบีดีสิเซนฮารอไตนาดีดารุจกาตเทนุเอไตนารุเย่อัตนาเนมิเนโกซูซิเตนเซตฮาราพิบาร์เอปีนั้นเรดิโอสิเซนเนโกญาคุณนายสังอามิกาเนคุณนายควีทีไลน์ดูเนเซนเนมิจาเซตโตดัตมาชิเซนเนมิกาฮัสมาทอลเวนีราพิบาร์เอจุมาอันดาทีนี้ตัวเองหน่วยเดิมมาโรคยังมีอยู่ด้านลุ่มเอาอีกแต่มโรคยังนั่งรีบหูท่านาจูที่กันนี้มันเซนไฮจูเล่ามาดูเนี่ยจะเข้าแข่งกันยาบารีมองดูมีอัจฉริยะนักข่าวงาแต่ยินดียากรอเสกังสีเอวัย12ลียิงาลีทีรุ่นเนี่ยแล้วเนี่ยสันนิยคารีกูมันยาเวทมันชาไปเก็บบารีตัวเองหน่วยเดิมมาโรมุ่งปีเนี่ยมาเสกังสีกับบาลูทายเดซีรีกูไล่หลังเต็งซีนี่ฮะบาลีเสกังสีอาตมันไล่เดสบายยินยูซีหาตังดูรีอปอบาลูตายามูเรชิลานัยเดเลสุราเนเสกังสีเอเสมุทะอเมเซนตงเลงามาลูติดรีบาลูมีมีอากูบาลูมีสูซังเกจาบาเดเลสุรารีกูน่าเซียโพชินีบารีအခုတော့တရင်တွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးတော့မှာပါ။ကရင်မျိုးသားလူမျိုးရေးတပ်မတော် KNL ရဲ့ပတ်ဟိုဌာနချုပ်ကိုဒီကနေ့နာနဲ့10နိုင်ကျော်ဝင်းကျင်မှာသူတို့နဲ့တိုက်ခိုက်ခံခဲ့ရပါတယ်။အသေးခံစူးစိုက်တွန်းမျိုးစားကိုတုံပြတိုက်ခိုက်ခဲ့တာဖြစ်ပြီးအဆောက်အဦတစ်ခုအနည်းငယ်ထိခိုက်မှုကလွယ်လို့တခြားထိခိုက်မှုကြီးကြီးမားမားမရှိဘူးလို့ KNU တရင်ရင်းမြစ်တွေကပြောပါတယ်။ဘုံကျဲတိုက်ခိုက်ခံရမှုကြောင့်တိရခံပြီးသူစိုးရင်ကြောက်ရွံ့ပြီးတော့ဘေးလွတ်ရာကိုတိမ်းရှောင်မှုတွေရှိခဲ့ပါတယ်။စစ်အာဏာသိမ်းပြီးနောက်ပိုင်း၄နှစ်နီးပါးကာလမှာကရင်မျိုးသားအစည်းအရုံး KNU ထိန်းချုပ်ရနယ်မြေတည်တည်မှာတိုက်ပွဲတွေပြင်းထန်ခဲ့ပေမယ့်အခုလို KNL ပဟိုဌာနချုပ်တိုက်ခိုက်ခံရမှုကတော့ပထမဆုံးအကြိမ်ဖြစ်ပွားခဲ့တာဖြစ်ပါတယ်။ရခိုင်ပြည်အနောက်ဘက်နယ်စပ်မောင်တော်မြို့အခြေဆိုင်နခခငါတရင်ကိုမနေ့ကပဲစစ်ကောင်စီရဲ့ Y12 လေယာဉ်ကလေထီးတွေနဲ့လက်နက်စာနယ်ရိက္ခာတွေကိုထပ်မံချပေးခဲ့တယ်လို့စစ်ရေးသတင်းအရေးမြစ်တွေကပြောပါတယ်တိုက်ပွဲအပြင်းထန်ဆုံးအဆင့်ကိုရောက်ရှိလာနေတဲ့မောင်တော်နခခငါတရင်ဝင်းကျင်ကိုစစ်ကောင်စီလေတပ်ကကြက်တိုက်လေယာဉ်တွေနဲ့နေစဉ်ရက်ဆက်ဘုံးကျဲချနေတယ်လို့Y12 လေယာဉ်နဲ့လည်းလက်နက်အပြင်စာနယ်ရိက္ခာတွေကိုချပေးနေတာဖြစ်ပါတယ်။တနင်္လာရီတိုင်းထဝယ်မြို့နယ်ထဝယ်ကျင်းထောင်ကနိုင်ငံရေးကျင်းသားတအူစေဝါကုသမှုခံယူချိန်လေဖြက်ရောဂါနဲ့တေဆုံးခဲ့တယ်လို့ထဝယ်ခရိုင်နိုင်ငံရေးကျင်းသားများကွန်ရက် DPPN ကပြောပါတယ်။တေဆုံးခဲ့တဲ့နိုင်ငံရေးကျင်းသားရေဖြူမြို့နယ်အုံပင်ကွင်းကျေးရွာနယ်အသက်60နှစ်အရွယ်ဦးရဲအောင်ခေါ်ကိုချင်းဖြစ်ပြီးပြီးခဲ့တဲ့အောက်တိုဘာ18ရက်နေ့မှာလေပြက်ရောဂါနဲ့တေဆုံးခဲ့တာပါဦးရဲအောင်ဟာထဝယ်ထောင်ထဲမှာရှိနေတဲ့အချိန်လေပြက်ရောဂါဖြစ်ပွားခဲ့တာကြောင့်ပြီးခဲ့တဲ့ September 29ရက်နေ့မှာထောင်အာဏာပိုင်တွေကထဝယ်ဆေးရုံကြီးကိုပြောင်းရွှေ့ကူးတနေတဲ့အချိန်တေဆုံးခဲ့တာဖြစ်ပါတယ်သူဟာအကြမ်းဖက်တိုက်ပွဲဥပဒေပုံမှန်50ညပုံမှန်50နှစ်ကတွေနဲ့ထောင်တန်း10နှစ်ချမှတ်ခံခဲ့ရသူဖြစ်တယ်လို့ထဝယ်ခရိုင်နိုင်ငံရဲ့ကျင်းသားများကွန်ရက်ကဆိုပါတယ်ထဝယ်ကျင်းထောင်မှာတော့နိုင်ငံရေးကျင်းသားအချင်းသူစုစုပေါင်း400ကျော်ရှိပြီးပြီးခဲ့တဲ့နှစ်အောက်တိုဘာလကလည်းနိုင်ငံရေးကျင်းသားဦးကျော်သိန်းဟာအမောဖောက်လာလို့ထောင်ပြင်ပဆေးရုံကိုပို့ဆောင်ချိန်လမ်းမှာတည်ဆုံခဲ့ပါသေးတယ်စစ်ကောင်စီကအာဏာသိမ်းယူပြီးတဲ့နောက်ပိုင်းဂရင်းနီပြည်နယ်ထဲမှာအရတားတွေမိုင်းကြောင့်ထိခိုက်မှုတေဆုံးမှုတရာဝန်းကျင်အထိရှိလာနေတယ်လို့ဂရင်းနီပြည်ကြားကလာအုပ်ချုပ်ရေးကောင်စီ IEC ရဲ့စီးရင်တွေအရသိရပါတယ်။အနည်းရှိပြီးအသက်ဆုံးရှုံးစေနိုင်တာကြောင့်နေရပြန်တာနဲ့စစ်ကောင်စီတက်ဆွဲထားတဲ့နေရာတွေမှာသတိထားသွားလာကြဖို့ IEC ကသတိပေးထားတာရှိပါတယ်။စစ်ကောင်စီတပ်ဖွဲ့တွေတက်ဆွဲခဲ့တဲ့နေရာတွေနဲ့ရွာတွေထဲမှာမြေမြုပ်မိုင်းတွေကိုအများဆုံးမြင်တွေ့ရတယ်လို့ဆိုပါတယ်။အရသာပြည်သူတွေဟာစစ်ကောင်စီကပြန်လည်ဆုတ်ခွာသွားပြီးသူတို့ရဲ့အိမ်တွေကိုပြန်ကြည့်တဲ့အချိန်တွေနဲ့စားဝတ်နေရေးအတွက်သီးနှံတွေပြန်လည်စိုက်ပျိုးတာတွေကြောင့်မိုင်းအန္တရာယ်နဲ့ကြုံတွေ့နေကြရတာဖြစ်ပါတယ်။ချင်းပြည်နယ်မရာနယ်မြေမှာလှုပ်ရှားနေတဲ့အစိုးရမဟုတ်တဲ့ပြည်တွင်းပြည်ပအဖွဲ့အစည်း NGOs INGOs တွေအနေနဲ့နိုဝင်ဘာ15ရက်နေ့နောက်ဆုံးထားပြီးပြည်ထရေးနဲ့ဒေသန္တရအုပ်ချုပ်ရေးဌာနကိုတည်တင်းပို့ရမယ်လို့မရာနယ်မြေအုပ်ချုပ်ရေးကောင်စီ MTC ကမနေ့ကအသိပေးထုတ်ပြန်ထားပါတယ် NGOs INGOs အနေနဲ့လုပ်ငန်းစီမံကိန်းတွေအကောင့်ထဲပေါ်ဆောင်ရွက်ရမှာအဆင်ပြေချောမွေ့စေဖို့နဲ့လုံခြုံမှုရှိစေဖို့အတွက်ဖြစ်တယ်လို့ဆိုပါတယ်တည်င်းပေးပို့မှုလုပ်ငန်းစီမံစီမံကိန်းတာဝန်ခံပြည်လုံးမဲ့စီမံကိန်းမျိုးစားစီမံကိန်းကာလ30မြေရန်ပုံငွေပံ့ပိုးတဲ့အဖွဲ့အစည်းတွေကိုတည်င်းပို့ဖို့လိုအပ်တယ်လို့ပါရှိထားပြီး
လက်ရှိကာလမှာမလိုလားအပ်တဲ့တရားမဝင်အဖွဲ့အစည်းတွေနဲ့တရားမဝင်စေဝါတည်ဆောင်မှုတွေရှိနေတဲ့အတွက်ဘူးပေါင်းပါဝင်ပေးကြဖို့နဲ့တည်င်းပေးပို့တာတွေမရှိတဲ့မိတိအဖွဲ့အစည်းကိုမဆိုလှုပ်ရှားသွားလာခွင့်ပြုမှာမဟုတ်ဘူးလို့လည်းအသိပေးထုတ်ပြန်ထားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းတော်တွေကိုတင်ဆက်ပေးသွားမှာပါ။မွန်ပြည်နယ်မော်လမြိုင်မြို့မှာစစ်ကောင်စီကထိုင်းကုန်စီပစ္စည်းတွေကိုလိုက်လံသိမ်းဆည်းနေတယ်လို့ဆိုပါတယ်။သတင်းအကြောင်းအရာအပြည့်စုံကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနာဝတင်ဆက်ပေးထားပါတယ်။မွန်ပြည်နယ်အတွင်းကပွဲရုံကိုတောင်တွေမှာတူလောင်သိမ်းဆည်းထားတဲ့ထိုင်းကောင်ပစ္စည်းနဲ့ကုန်စုံဆိုင်တွေမှာရောင်းချနေတဲ့ထိုင်းကောင်ပစ္စည်းတွေကိုစစ်ကောင်စီလက်အောက်ခံအဖွဲ့တွေကလိုက်လံဖမ်းဆီးပြီးတော့ကုန်ကားနဲ့လာရောက်သိမ်းယူနေတယ်လို့မြို့ခံတွေကဆိုပါတယ်။ဒုစစ်ကောင်ဆောင်ဒုဗိုလ်ချုပ်စိုးဝင်းကနိုင်ငံခြားသွင်းကောင်လိုင်းစင်နဲ့တင်သွင်းခွင့်မပြုနိုင်တဲ့ကုန်ပစ္စည်းတွေကိုဈေးကွက်အသွင်းထိဖမ်းဆီးစစ်ဆေးဖို့ညွှန်ကြားပြီးတဲ့နောက်ပိုင်းမှာအဖမ်းဆီးချမ်းလာတယ်လို့မော်လမြိုင်ဈေးကြိုပေါ်ရုံသားနဲ့နေစာသူတူကခုလိုပြောပါဗျ။ဦးမျိုးကပြောလို့လည်းမတားတော့ပါဘူး။ဘယ်လိုလုံးနေမှလည်းမကြည့်တော့။မောင်မေပွဲရုံနေပါနေမှာဆိုလို့ရှိရင်သူကအဲ့ဒါဆက်နေပစ္စည်းကိုပွဲရုံနေမှာအကုန်လုံးသူတို့ဘတ်တင်ဖဆူလာတယ်သူတို့ဘတ်တင်လီးပြီးတော့သူတို့ဘတ်တင်ဆိုင်လာတယ်လေ။နောက်ပြီးတော့လည်းသူကကိုယ်ရောက်နေရောက်တော့လေကိုရောက်နေကြွားပြီးတော့တခါလေးဆက်တိုက်ထားပလိုက်တယ်ထိုင်းကုံစီတွေကိုအ திக အသုံးဆွဲနေတဲ့မွန်ပြည်နယ်မှာတော့ဈေးကွက်အတွင်းမှာထိုင်းကုံစီနှောင်းတွေအစမ်းမတမီတက်လာနေပြီးကုံစီပြက်လက်မှုတွေနဲ့လည်းရင်ဆိုင်နေရပါတယ်ဈေးကောင်စီကပွဲရုံကိုတောင်နဲ့ဈေးဆိုင်တွေကကုန်ပစ္စည်းတွေကိုလိုက်လံသိမ်းယူနေပေမဲ့လည်းနေဆက်လမ်းကြောင်းကနေတင်သွင်းနေတဲ့ကုန်စီတွေကတော့ဖန်စီတာတာစီပိတ်ပင်တာမရှိသေးဘူးလို့ဖျားသုံးစုနေဆက်ကနေမွန်ပြည်နယ်အတွင်းသို့ထိုင်းကုန်ပစ္စည်းတင်သွင်းနေတဲ့ကုန်တဲ့တူကအခုလိုပြောပြပါဗျာ။မောင်မေမျိုးရဲမှာသူရဲနဲ့ပြီးတော့တာနဲ့ပြီးတော့လူနေကြတော့လည်းနည်းနည်းဆင်းပြီးကြတော့ပေါ့။သူတို့နီးသူတို့ဟန်နေ။တော့နေကြတော့ပေါ့။တော့အပြင်ကနေကြတယ်သူတို့ကဂက်ကြည့်ပြီးသွားလေ။သွားလိုက်ရလေရတယ်အဲ့ဒါမျိုး။တခါတလေမျိုးရဲဝင်သွားမယ်ဆိုလို့ရှိရင်သူတို့ကအစ်ကားနေရရဲနေနဲ့ဟိုအဆက်ပြေးတာလူနေကြတော့လည်းဝင်လို့ရတော့ပေါ့။သူတို့ကမဝင်နဲ့အခုလိုရှိနေဝင်လို့ပြရစင်းတော့ဝင်သူရှိနေဝင်ရပဲအဲ့ဒီမျိုးဒီလိုကလမ်းကြောင်းစီးပြီးတော့တည်နေရတာပဲမဟုတ်ဘူးစစ်ကောင်စီအနေနဲ့ကုန်ပစ္စည်းတွေကိုတရားဝင်တင်သွင်းခွင့်ရရှိဖို့ဆောင်ရွက်ပေးမယ့်အစားအခုလိုဖန်ဆီးတဲ့လောက်ရက်ကိုလှောက်ဆောင်နေတာဟာဂိတ်ကျေပုံမတောင်းခံဖို့အားပေးနေတယ်လို့ဖြစ်နေကြောင်းကိုလည်းဆက်လက်ပြောပြထားပါတယ်မွန်ပြည်နယ်ထဲကိုထိုင်းမြန်မာနယ်စပ်ဖျားသုံးစုလမ်းကြောင်းနဲ့မြဝတီလမ်းကြောင်းကနေတစိထိုင်းကုန်ပစ္စည်းတွေကိုတင်သွင်းနေပါတယ်ရှင်စစ်ကောင်စီကထုတ်ပြန်ထားတဲ့အခြေခံရည်ညွှန်းစဘာနှုန်းဟာတောင်သူတွေအတွက်အကျိုးမရှိတဲ့အပြင်အခက်ကြုံစေနိုင်တယ်လို့တောင်သူတွေကပြောဆိုနေကြပါတယ်။အသေးစိတ်ကိုတော့တန်လွင် time ကဘိပိကသတင်းပေးပို့ထားပါတယ်။စစ်ကောင်စီလက်အောက်ခံတောင်သူလယ်သမားအခွင့်အရေးကာကွယ်ရေးနဲ့အကျိုးစီးပွားမြင့်တင်ရေးဦးဆောင်အဖွဲ့ရဲ့ထုတ်ပြန်ထားတဲ့အခြေခံရည်ညွှန်းစဘာစီနှုန်းဟာတောင်သူတွေကိုအရှုံးပေါ်အောင်လှုံ့ဆော်တာဖြစ်တယ်လို့တောင်သူတွေကဝေဖန်ပါတယ်။စစ်ကောင်စီလက်အောက်ခံအဖွဲ့ကအခြေခံညီညွတ်စဘာစိန်းနှုန်းကိုအစိုးရ14ရာခိုင်နှုန်းရှိပြီးအပြင်အမော်ဖုံတဲခဲကင်းစင်ကအရေးသွေးဆိုင်ရာတတ်မှတ်စံချိန်စံညွန်းနဲ့ကန့်ညီတဲ့စဘာတင်46ပေါင်ရှိတဲ့စဘာတင်တရာကို7,500တတ်မှတ်ထားတာပါအခုလိုအခြေခံညီညွတ်စဘာစိန်းနှုန်းတတ်မှတ်ထားတာဟာတောင်သူလယ်သမားအခွင့်အရေးကာကွယ်ရေးနဲ့အကျိုးစီးပွားမြင့်တင်ရေးဥပဒေပါပြဋ္ဌာန်းချက်တွေနဲ့အညီတောင်သူလယ်သမားတွေအတွက်တင့်တင့်မြတ်တဲ့ဈေးနှုန်းနဲ့ဈေးကွက်ဖြစ်အောင်ထုတ်ပြန်ရတာဖြစ်တယ်လို့ဆိုထားပါတယ်တောင်သူတဦးကတော့လဲတအေကစိုက်ပျိုးရေးကုန်ကြဆိတ်73,000လောက်ရှိနေတဲ့အချိန်စဘာတင်းတရာကို7,900ခွဲတက်မှတ်တာဟာတောင်သူတွေအကျိုးမြတ်မရှိပဲအရှုံးပေါအောင်လှုပ်ဆောင်တာဖြစ်တယ်လို့ဝေဖန်လိုက်ပါတယ်။တို့ညဘယ်လိုလုပ်ရှိမှာလဲလို့ဒီလောက်ဝန်းသွန်းရစုပြီးမြင့်ရတော့တော့ဒီ9,000ခွဲဆိုတာဘာလုပ်လို့ရမှာလဲ။လဲတအေကကိုကုန်ကြဆိတ်က73,000လောက်ရှိတယ်။ဒီလိုကတော့တောင်သူအကျိုးကြီးပွားဖြစ်တဲ့တောင်သူအကျိုးကြီးအားဖြစ်အောင်ဆိုလို့ဈေးနှုန်းတွေတက်မှတ်ပြီးကျွန်တော်တို့အတွက်ကလုံးလုံးနဲ့ညုတ်တာပဲဒီပေါ်လာတာမရှိတော့ဘူးလုံးလုံးနဲ့ပဲဒါအပြင်ဒီနှစ်စဘာဆိုင်ပြိုချိန်မှာတွင်းအားစုနဲ့အထွေထွေကုန်ကြစရိတ်ကြီးမြင့်တာအပြင်သဘာဝဘေးဖြစ်ပြီးရေကြီးနှစ်မြုပ်သွားတဲ့အတွက်ပြန်လည်ဆိုင်ပြိုရတာတွေစဘာဖြစ်ပေါ်ကြရောက်တဲ့အတွက်ပိုးသက်စရိတ်အသုံးပြုရတာကြောင့်ကုန်ကြစရိတ်များပြားနေချိန်မှာအခုလိုမဖြစ်စလောက်ဈေးနှုန်းတက်မှတ်တာကမဖြစ်သင့်ဘူးလို့သူကဆက်ပြောပါတယ်
สกาวสิการออคุตัมเมเดอเชกันยีญอซบาซีโนฮะ2024คุเนมูซบาเน2025คุเนนวยซบาอะตวยยีเวราဖြစ်ပြီးဈေးကွက်ပေါက်ဈေးအနေနဲ့ยีญွန်းဈေးအပေါ်မှာရှိပါကဈေးကွက်ပေါက်ဈေးအတိုင်းဝယ်ယူဖို့ねဈေးကွက်ပေါက်ဈေးကยีญွန်းဈေးအောက်ဖြစ်ပါကအခြေခံဈေးနှုန်းအတိုင်းဝယ်ယူရမယ်လို့ဆိုထားပါတယ်နောက်ထပ်တောင်သူတဦးကတော့စကောက်စီတက်မလိုက်တဲ့စပားยีญွန်းဈေးနှုန်းနဲ့ရောင်းချပါကခွက်ခွက်လန့်အောင်အရှုံးပေါ်မှာဖြစ်တယ်လို့လက်ရှိ300ဝန်းကျင်ရှိနေတဲ့စပားဈေးကိုချလိုက်ပါကလယ်သမားဘဝရက်တိဖို့မလွယ်ကူတော့ဘူးလို့ပြောပါတယ်แต่ที่มันกินแล้วก็ไม่สูงคุกคนเราสูงหน่อยนะบ่แล้วที่เต็มมันเสียชีเลยเนาะเจ้าเลยมีมาก็ถ้า3ทีเสียเต็มเจ้าก็ถ้า3ทีเนี่ยลงๆอ่ะพี่แล้วตะคราตัวนี้มันแท้ๆก็ว่าไม่ทบတောင်သူအများစုဟာမိုးစဘာဆိုင်ပြိုးချိန်ကကျွမ်းကျင်လို့သာရှားပါတဲ့အတွက်ဆိုင်ကင်းမဆိုင်ပြိုးနိုင်တော့ပဲကျဲကင်းကိုသာအဓိကအားထားဆိုင်ပြိုးတာကြောင့်စဘာအထွက်နှုံရောကြဖို့ရှိချိန်မှာအခုလိုရည်ညွှန်းစိမ့်နှုံနေပါတဲ့အတွက်အရင်ရဖို့တောင်မသေးကြတဲ့အခြေအနေတွေဖြစ်နေရတယ်လို့တောင်သူတွေကပြောကြပါတယ်မြန်မာနိုင်ငံမှာတော့မိုးစဘာဆိုင်ပြိုးဧကပေါင်း15တန်းဝန်းကျင်ရှိပြီးနှစ်စဉ်စံတန်းချိန်14တန်းနီးပါးထွက်ရှိနေကဒီနှစ်မှာတော့ရေကြီးနှစ်မြုပ်မှုကြောင့်မိုးစဘာဆိုင်ပြိုးမြေဧက9သိန်းကျော်ပျက်စီးခဲ့တယ်လို့စစ်ကောင်စီရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်စစ်ကောင်စီရဲ့စစ်မှုရအပတ်စဉ်345ရဲမှာမြန်မာနိုင်ငံတဝမ်းလူဦးရေ2000ကျော်ကိုအာရမခေါ်ယူစုဆောင်ခဲ့တယ်လို့ဗမာရေးရနဲ့ပဋိပက္ခလေးလာရေး BACS တာဝန်ရှိသူတွေကပြောပါတယ်ဒီကြောင့်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းကတင်ဆက်ပေးထားပါတယ်စစ်ကောင်စီထောက်ခံသူတွေတဖြည်းဖြည်းညွတ်နေလာတဲ့အတွက်စစ်မှုထမ်းခေါ်ယူရမှာအပတ်စဉ်တင်းတဲ့နေ့တုန်းကလို့မလွေကူရောတဲ့အတွက်အကြံဖက်နီလန်းတွေတုံးပြီးခေါ်ယူစုဆောင်တာတွေရှိနေတယ်လို့ BACS တာဝန်ရှိသူတွေကဆိုပါတယ်။အပတ်စဉ်တင်းတဲ့နေ့တုန်းကလို့မဟုတ်တော့ဘဲအပတ်စဉ်3 4 5ခေါ်ယူတဲ့အချိန်အကြံဖက်နီလန်းတွေတုံးပြီးလူတစ်ခေါ်ယူခဲ့ပုံကို BACS ဒုတိယတနတာဝန်ခံကိုမင်းထက်အောင်ကအခုလိုပြောပါတယ်။အရင်တော့ကတော့ပတ်စင်တင်းနှစ်မှာကတော့မဲနိုင်တာရှိတယ်ပြီးတော့ဒီကျူတင်ပြီးတော့သူတို့အကြောင်းကြားပြီးပြီးတော့မှအိမ်လာခေါ်တာပေါ့နော်ဒါပေမဲ့ပတ်စင်ဒီ3 4 5ရောက်တဲ့အခါမှာတော့အဲ့လိုအခြေအနေမဟုတ်တော့ဘဲနဲ့အဲသူတို့ကဘယ်လိုလုပ်လာလဲဆိုရင်အဲလမ်းတွေပါပြီးတော့ဒီစစ်စေးဂိတ်တွေမှာအဲတချို့ဟိုဟွာပေါ့နော်ညာဘက်တွေမှာသူတို့ဒီအတင်းအတ္တမဒီဖန်စီခေါ်ဆောင်သွားတာမျိုးတွေလောက်လာခဲ့ပေါ့နော်နောက်ပြီးတော့သူတို့ဒီဒီထိုင်းဘက်ကနေပြီးတော့သူတို့ဒီဟိုပြစ်ဒဏ်ကြားခံပြီးတော့ဒီမြန်မာဘက်ကိုပြန်ပို့ခံရတဲ့သူတွေကိုလည်းဒီဖမ်းဆီးပြီးတော့သူတို့စစ်မှုထမ်းစုဆောင်တာတွေလောက်လာခဲ့ပေါ့နော်စစ်ကောက်စီကအတမစစ်မှုထမ်းခေါ်ယူရမှာသူတို့နေမြေစုမထားတဲ့နေပြည်တော်ရန်ကုန်တိုင်းအပါအဝင်မန္တလေးတိုင်းပဲခူးတိုင်းမကွေးတိုင်းအရှိပဲချမ်းနဲ့ရှမ်းပြည်တောင်ပိုင်းလိုမှာခေါ်ယူနေရဖြစ်ပါတယ်စစ်မှုထမ်းအတွက်လူပြတ်တဲ့လမ်းတွေစစ်စီရေးဂိတ်တွေနဲ့ရီပီးကြုံခဲ့ရတဲ့နေရာတွေထဲကနေအထမပေါ်တာဆွဲခေါ်ယူခဲ့ပြီးတည်င်းဖုတ်ဖိထားတယ်လို့ကိုမင်းထက်အောင်ကဆက်ပြောပါတယ်။ရင်တို့ကျိုတင်ပြီးတော့ဒီအိမ်တွေကိုအကြောင်းကြားတာမရှိတော့ဘဲနဲ့ပြီးတော့ရုတ်တရက်ရောက်လာပြီးတော့ဖန်ခေါ်သွားတာမျိုးတွေလောက်လာခဲ့တယ်။နောက်ပြီးတော့ဒီအပတ်စဉ်တင်းနှစ်နဲ့မတူတော့တာကသူတို့ဒီလှုပ်ဆောင်နေတဲ့ချစ်ပြက်တွေကိုဒီအများပြည်သူမမြင်ရအောင်ပြီးတော့ဒီသတင်းမီဒီယာတွေမှာပြန့်နှံ့ခြင်းမရှိအောင်သူတို့ပို့ပြီးတော့သတိထားလှုပ်ဆောင်လာပြီးတော့ဒီသူတို့ဒီဖုံးကွယ်လာတာကိုတွေ့ရတယ်ပေါ့နော်စစ်ကောင်စီကစစ်မှုထမ်းခေါ်ယူရမှာအပတ်စဉ်တစ်ခုကိုလူဦးရေ9000လောက်ပဲသတ်မှတ်ထားပြီးမြဲလဲစစ်မှုထမ်းခေါ်ယူရေးဥက္ကဋ္ဌဘူကြီးတန်အောင်ဆန်းအောင်ရဲ့ဖိအားပေးစီခိုင်းမှုကြောင့်အပတ်စဉ်၃ခုအတွင်းလူဦးရေ2000နီးပါးအထိရှိလာပြီလို့လေ့လာဆောင်ကြည့်သူတွေကဆိုပါတယ်အဲ့ဒီအပတ်စဉ်တွေထဲစစ်ကောက်စီကပြည်သူစီမှုထံဥပဒေတာမကသတ်မှတ်တွေအလိုက်သက်သားသည့်စုဆောင်ရေးအတွက်လဲခေါ်ယူခဲ့လို့ကိုမင်းထက်အောင်ကအခုလိုဆက်ပြောပါတယ်။ဒီပြည်သူစီမှုရာဥပဒေရာသူတို့ထုတ်ပြန်ထားတဲ့ဒီဥပဒေရာဟိုစုဆောင်တဲ့သူရဲ့အဲနောက်ပြီးတော့ဒီအရင်လိုပဲဒီတိုင်းကျွန်တော်တို့နှိစက်ရာဟိုဆွဲဖမ်းပြီးတော့ဒီတက်ထက်ပူတဲ့ဒီပေါ်တာဆွဲတဲ့ဟာအဲ့နှစ်မျိုးတွေ့ရပါတော့။အဲ့နှစ်မျိုးကိုတော့တချို့သတင်းတွေမှာဆိုရင်ကျွန်တော်တို့တေးသေးချာချာကွဲပြားပြားအမရှိတာကိုတွေ့ရတယ်လက်ရှိကျွန်တော်တို့ဒီထွက်ပြေးတဲ့ဟာအများစုကဒီပေါ်တာဆွဲတဲ့ဟာပေါ့နော်ပေါ်တာဆွဲတဲ့ဟာဆိုတော့ကျွန်တော်တို့ဒီစစ်မှုထမ်းဥပဒေရမဟုတ်ဘဲနဲ့ဒီတိုင်းဖမ်းပြီးတော့စစ်တပ်တဲ့ထည့်တဲ့ဟာကအရေးအတွက်ပုံများတာကိုတွေ့ရစစ်ကောင်စီကအမှန်တကယ်ဖမ်းဆီးခေါ်ယူဆုဆောင်ခဲ့တဲ့အရေးအတွက်သိစိတ်ကိုတော့တည်င်းနဲ့မီဒီယာကွန်ရက်ကတိကျအတိမပြုထားနိုင်ပါဘူးခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။